တာပေးမှုနောက်ထပ်ထပ်ပေးမေတ္တာရခံအပ်ပါတယ်တယ်လီဖုန်းလေးညီအတန်ပိတ်ပေးဖို့ထပ်ပေးမေတ္တာရခံအပ်ပါတယ်ရှင ဒီသင်စွာခြေရဆောင်ဥခိုင်ရှိကိုလျှောက်ထားအပ်ပါれဆရာတော်ရှင်မြတ်ဖျားဆရာတော်ဖျားမှဥဆောင်၍မြမောတတအတုံးကြီးဖွင့်နှစ်ပူဇော်ပေးပါယံလျှောက်ထားအပ်ပါれဖျားနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓဟတနမောတတ္တဘဂဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓဟတနမောတတ္တဘဂဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓဟတသာသနာတော်နှစ်2563ခုနှစ်ကောဇာတက္ကရေ1381ခုနှစ်တပိုးတွဲလပြည့်ကျော်17ရက်ခရစ်နှစ်2020ပြည့်နှစ်ဖေဖော်ဝါရီလ19ရက်နေ့မုံရွာမြို့ရွှေစည်းကုန်းစေတီတော်တင်ဝင်းထွန်းသာသနာပိမှန်တော်ကြီးအတွင်း၌ပြုလို့အပ်သည့်အဘိဓမ္မာနှင့်တရားဥဓမ္မစကြာသင်တန်းအပိုင်းသုံးယနေ့အဘိဓမ္မာနှင့်တရားဥဓမ္မစကြာသင်တန်းသုံးရမြောက်အနေနဲ့စကြာရအောင်မနေ့တုန်းကမြတ်စွာဘုရားကပင်စဝက်ကီတို့ကိုယဟန်ဖြစ်လာပြီဆိုလို့ရှိရင်မလိုက်တဲ့လမ်းဘယ်နှလမ်းပြောထားတော့နှလမ်းပြောထားတယ်ကာမတုခံလီကာနုယောဂလမ်းရဲ့အတ္တကိလမထနုယောဂလမ်းရဲ့နှလမ်းပေါ့ငါဘုရားထိုးထွင်းပြီးတော့သိထားတဲ့လမ်းတစ်မျိုးကအဲ့ဒီအတ္တကိလမထနုယောဂတဲ့လည်းပဲမပါဘူးကာမတုခံလိကနုယောဂတဲ့လည်းပဲမပါတဲ့အလဲအလတ်လမ်းတို့ဒီလိုဆိုကာမတုခံလိကနုယောဂလမ်းကြတော့လည်းပဲပျော့လွန်းနေပေါ့ရော့လွန်းနေပေါ့အတ္တကိလမထနုယောဂလမ်းကြတော့လည်းပဲတင်းလွန်းနေပေါ့နော်တင်းလွန်းရင်တော့ပြတ်တတ်တယ်ရော့လွန်းရင်ဘာဖြစ်တတ်တော့ပတ်တတ်တယ်ဆိုတာနော်ယံဖြစ်လာပြီဆိုရင်ကာမဂုဏ်တွေကိုခံစားတဲ့လမ်းလည်းပဲမလိုက်ရဘူးခန္ဓာကိုယ်အပင်ပန်းခံပြီးတော့ကျင့်တဲ့လမ်းမျိုးလည်းပဲမလိုက်ရဘူးအဲ့ဒါတွေကအကျိုးမရှိဘူးငါဖះကတော့ယခုအဲ့ဒီလမ်းနှစ်ခုလည်းမပါဘဲနဲ့အလဲအလတ်လမ်းကိုထိုးထွင်းပြီးတော့တည်ထားပြီအဲ့ဒီလမ်းကတော့စက္ခုကရဏီမျက်လုံးတွေပွင့်အောင်လည်းပဲလှုပ်ပြီးနိုင်စွမ်းရှိတယ်ညာနာကရဏီညာနေပွင့်သွားအောင်လည်းပဲစွမ်းဆောင်နိုင်စွမ်းရှိတယ်။
Upadamaya tango tati kileta puri nyehizi nae ang swan sang nae swan shire. Abhinyaya tango tati ture nyane tibu swa lepe swan sang nae. Tambodaya tango tati kaumon swa to twin biro lepe ti nae swan shire. Nibbanaya tango tati anubari de ta nibbana ta achu nga lepe sayao se nae sa biro achu panna miure do. Chao miure. Ailo swan sang yi chao miu si de langa pari do sra. Kadamasa ta bhikkhave misi ma patipada tathagatena abhittam buddha. Sakkhu karani jnana karani. Upadamaya abhinnaya tambodaya nibbanaya tangodati. Abhinnaya sra niya ma shika abhi so bido yetha bido nauka nya yetha. Ailo nya yetha so nya akhara jira. Myanmar, Nya Akhara, Pali Nya Akhara, Matu, no? Pali Nya Akhara, Ma, Arilo, Ye Biro Thare, Soloche, Ara, Nya Nalong Sen Biro Thara. Nya Nalong Sen Biro Thara, Pibiro Niro, Shiga Nya Ga Atata. Shiga Nya Ga, De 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 Atan, Bo Dwa Biro, Abhein, So Biro, Pidwa Biro. Nau Ga Nya Jaro, De De Atan, Tweta, Tajamu, Abhein, Nya Ya, Dilo Pida, no? ညာမှာသကလုံးကြတဲ့ခါကျတော့အဲ့ဒီလိုညာမျိုးဆိုရင်ရိုးရိုးညာတလုံးပဲဆိုပြီးတော့ထားတယ်ညာအခါလတာတာဆိုဟုတ်လားအဲ့တော့ပါဠိမှာကြတော့အဲ့ဒီလိုညာမျိုးဆိုရင်ညာအခါနှလုံးဆင့်ပြီးတော့ထားတယ်ဆိုတော့ဒီလိုမှတ်ရမယ်နော်အဲ့ဒီလမ်းစဉ်ဆိုတာကဘာတုံးဆိုတော့မေးကြည့်လိုက်တော့မြတ်စွာဘုရားကသူကိုယ်တိုင်မေးတာပေါ့အဲ့ဒါမျိုးကိုကတိတုကမြတာပု္ပ္ပစာဆိုပြီးတော့ဒီလိုခေါ်တယ်ပေ
Ari alala lan saragaro re. Ari mekin shippa achintaya babe. Mekin shippa atinki go. Inga shippa shito. Taniya pin piyomasin. Asay apai shimyu pa wendo. Meko. Mek babe. Toda badi meto. Tagaragami meto. Anagami meto. Arhata meto. Ailo mem met so bido bjorani yama soloshi, eri mega asay bain penemu barayro. Shimu bare, no? Ubama, karu baro ma soloshi, kaye asay a bainish shide. Pain, no, no? Dipping kurero, dipping sekri yarido, dipping pavanyanyaro. Ailo asay baini bong bido niraga kawe, no? Le soloshi, leye asay baini bong bido niraga leve, po. Timaleva to do where met Serenia, my ailo, a say by shim you party. A riore, a londia, mimia, pusin it, the bodya. A ye jiri, Mashivu, pusin it, nan shin it, the bodya. Conaga, Kamadu can liga, New Yoga, Jimha, so in a ye jiri, she rabe. Ada gila mata nu yoga jema solution of any jiri, she have a gili da any jiri, lupe vido nidi. Hori megan shiba jarakaro, any jiri mashibu, dajamo, a rio, no? A londia, any jiri, game vido nidi, dancing at the bodea, then yapin piomeso in gili dariga, we quare at the bodeabo. Kamadu can liga nu yoga jin jimeso in ema. Loba kili dari, alone they are long to be your name, Abbe. Adagila matanu yoga, jin, jim, a solution, a kili dari got a mipia mamma, long to be your name, Abbe. Ori, making ship bajaro, kili dari got level weak quarry, alone they have done, eh, look, you know, solo, you know. They are tea dan, eddy making ship bars, a party dome, so. Dama take tea, dama think a bow. Nama wasa, nama kamando, nama asiwo, nama wayamo, nama tati, nama tamati. Dagobe making shippa, the call. Making shippa, sra. Mecca inka. Bound like dog, making gap. Making gas, dagobe, Myanmariga, a very good chabido, call like that.
mekin mekin sada ga meka in ga sada khon na ga pyo de tai me ye a sait a pain shit myo lo di lo so lo de no a ri mekin shit pa ne patat pi lo u sin do sa pe ma ga do ba bu lo mo shit naw di lo sin pi do tha da do so pi do di lo a sin tha ya chin a chang ni le be pyo pya pi do tha da shi de no tamma deithi sada no Tesa laba liwa go totun biro tiyame niya mazo a diga padana a jumpy biro nire dwet nama deiti isra shi zonga ta biro biro biya nama tinga basra nama deiti isra ga mankane a miembo nyambinya mubo biore mamankanga minda de nyambinya mubo nama tinga basra garo gong soa chan si chan gong mone a chan a si Salu Biomerson, Peter Mazagaya, Biomerson, Tamatinka Basrata. Say the thing as and Naparega. We deck up yore. Pagubiorado. We deck up yore. We deck yet Tabawaga, Pelusido, soyen. Aramane say that that a pinny rope and a lacanosa. Are you bomma seco, so sweepy or tin beat at the Tabawa? So Javazo Tinchara Biome solution to Gamatano Varo Tanyavi, no? So in Sidiga, whole Luin, D Luin, Luin Biro, Loa. Ejaka, the Dijaka, hey, Nasi Diga, Luin Biro, Niraveso Biro. Go say Ligo, Gamatan, Ayumoma, Bianbiro, sweat dinner, Mishula. Ara Ilo, sweat Biro, dinner, diga, da, we day, long man, not a Tinchara Biora, Jala. Konalo say de luin luin biro dware sura lewe, a widagani biro dimi ayumo luin luin dwang, so dindin biro bila lo luin dwarawe, no? Ero, nama tinka pa sura jaro. Ayumo ma say ligo dindin biro bila pibiro nido. Ari nama tinka pa gaare, nama deiti pibu londia akaune a jang pite. Ayum lidi bo so so biro din nido. Then be like the Ayumo Namatitiga, Mamanganga, Didi Biro, Dwarapo, no? Kamata Ayumo Ma, Namatinka Baga, Dentin Biro, Bede, Namatitiga, Mamanganga, Mimi, and Biro, Bede, Arajamo, Namatinka Baga, Namatiti Ah, Alondi Ajizu Miare at where? Namatiti and Namat Namatinka Bas of Dilu Biora Hart. Namatinka Bas Rakonaga, Chansi, that of all Widago Biora. Jansi Bibi, so in Loga Luriga, Sakap your dad, no? Tamawasa. But do net weighing up a loop your life, no? Say on a bogoris of Bodhi Mabo, no? At all. Since I be on my biore, since I be my biore at where that Tamawasa, Tamatinka Babido, Palaro, Tamawasa, Mankando Sakap your so chimbo. Namakamando, Mangando, a move, you loaching, Bazaga, pure bibis, and loaching, and low low yard, eh? Namakamando, no? Nama azi was raga, Mangando, at them waiting, Mamanganga, pure sore, Mamanganga, loaded, so loaching, do yet them waiting, ha? Saint Jebido, Nama azi, what pitwa that day? Now, Nama wayamo, Eddie load. Nama aziwa ruwaru pitwa me solution celebido juza bulu ate nama wayamo, no? Wayama sragaro, mankando a tok chimpo. Nama the di sragaro, mankando a mayachin. Mankando a mayachin. Ero, wiri as I tok me solution, konagalu, the di go leve sweka on juza bido tayame, nama the di. I now draw Tama Tamati. I look the deal of our shimmer solution. Oh, Tamati look quiet. Are you mama? Say that diga, digi video, Tama, Sadi Apian. I look she now sing a chin and jang will ever be your tie. I don't make in ship by she de tega. Tama de tea, Tama tinka byega, a diga, pinya, no? Pinya making, look, you look caught, no? Tama wasa, tama kamanda, tama asiwa, titum yujaro, dila mekin, lo tilo kar. Tama wayama, tama tati, tama tama tijarabaro, tama di mekin, lo tilo kari. Tajamo mekin shibago, a chincho lai do, dila tama di pinya, no?
Nama deity net nama tingga paga, pamekinero. Pinyamekin. Tama wasa tama kamanda tama asiwaga. Tila mekin. Tama wayama tama tadi tama tamariga. Tama di mekin. Nama deity seraga. Mangkane amin seraga. Kangkangye ajogo jongjire. Tire tamyopo, no? Anaisa mamyere tapo anaisa sobiro tire doka. Senyere tapo go doka sobiro tire dilo. Mamang kangang tire tapo myo. Ero. Adi man shibo sara. Alondaya aje eji zombe. Adi ga ma mahabiro nema soye. Nauka biyoso mure, jansi mure, lokai mure. Ako long loe chobiro twa nane. Da jamo tamma deiti sara. Da shi zonga ta rabe. มีเยทาด้วยจีมาส่วนของด้วยก็เยจีได้ไปของด้วยโชว์พี่รอจ้าตัวมาส่วนน่าด้วยหรือเปล่ากงลงตัวพี่รอจ้ามาไปเอาได้หมดละแต่จะหมดตามมาทีทีใช่มันกันเนี่ยมีอันลงที่เยจีเลยตามมาถึงก็ป่ะก้าวมองสว่าเจียงซีเจียงมันกันเนี่ยเจียงซีสุรางก็รอบาริโกคอร์ดาร้องส่วนก้ามกงนี่ก็ควาเซียงเนี่ยเจียงซีมิวเนาะตัวรบ้ากูเนี่ยมันในสมุ มาพิวเรอาจารย์สีมิวปะอะไรตัวรบ้ากูตัดพิมพ์มือมาชี้เรอาจารย์สีมิวเนาะล้อบ้ามาป้าดอลามาป้าโมฮามาป้าเรอาจารย์สีมิวปะอะไรมีกูตั้งมาติงกับป้าหรอกไม่ซาติงกับป้าสระชีเดเรไม่ซาติงกับป้าสระมะกาวเนอาจารย์สีเรสระจรอุมากามะกงนี่เนปัตตาบิดอาจารย์สีบิดอันนี้ละกามาวิเดปะพิอาบาราวิเดปะจูรอมาจีนาบุตตาบลายเชนเนสบิดอาจารย์สีบิดอันนี้ละ ไปดูรอแม่เราตาละอ่องสูงมาเป็นไรเช่นเนี่ยยิ่งเส้นไรเช่นเนี่ยสบิดอาจารย์สีระวิเห็นตาวิเดกามาวิเดพิอาบาดาวิเดวิเห็นตาวิเดอะไรมีกูจะรอบาลูกขอร้องสวยไม่ซาติงกับบาลูกขอไอ้ลูกอาจารย์สีมีกูก็รวยเลยกินรถเดือดสวยเนาะด่านามาติงกับบาลูกขอนามาวาซาจักรรมมังกรนอจักรสระกรอดีบิดาบาเบ้ดู อภิธรรมาริมาติบิดอทาจาระปกโกรีสิงเวสีดูสไรปนบาเรโรลีวาชีเออริเวสีดูสไรลีวากะลดเดสกามิวปอเนาะเลียงยาสกากะเสียงเจนเนกงไตสกากะเสียงเจนเนจันดันสกากะเสียงเจนเนจูมชีเดสกาลีกะเสียงเจนบิดอเปียวเรสวยอะไรปารุตัมมาวาสามังกันโดสกา นามกามันดาสระการอมังกันเนี่ยลงอ่ะกายดูสไรพนมโยเรโรตรงโยชีเรตุมยาอัตตะโกตัดเชิงอาเสาะเออตุมยากายดูสไรกับตรงโยชีเรตุมยาอัตตะตัดเชิงเยตุมยาปิสิโอสามะโตมะเดียยูจินเยกามกุนินัยมาเยนสวาจินจินเยอะไรตรงโยกับเสียงเจเนส่วนตามมากามันดา ตามอาซีวาสระการมังกรนอตมวยเจนสระสีวายลงงานอัตเวทุสระไอติโกมาตงนาตงมาพิวราอะไรมีกูตามอาซีวาลูกคอโอมาโซจาวาโซลูเตียวโตตาอัลเลียวเชนลีริจบุลีริโกตัดเดดามาโมเดียวเนตียวสกา เพียวยังอันนี้พี่รู้เส้นมาพี่รู้สุดตุ้มยาอัตตะโกตัดเดอะไรมีอยู่ส่วนปานาดีปาตะกายดูสไรลูกเบกคอยาเลยเนาะไม่สากรรมันตาลูกเบกที่ลูกคอยาตุ้มยาอัตตะโกตัดดากายูยูตัดดามหัวบุสีวายีเอียตัดดาสุดลูกเชนอดาไม่สาอาสีวาพิจตัวบีปานาดีปาตาเนี่ยมหัวดอบุอาสีวาที่ยาวตัวบีโซจาวาโซ แต่ไม่วันยามมือพิวเลยพิวโบสบิดอตุ้มยาอัตเตอร์ดีเนื้อเส้นตับพิ้วปีโรเนจาราดีที่เราตับพิ้วเด็ดลงงานเนี่ยสีวายิชาปีโรเนจาราดีแต่ไม่รู้สีเด็ปอนะตุ้มยาพิสิโอซาโคเลยแสดงยามาเลยว่ายูยูลีโคจิงลูโคไลดามยูส่วนน้อยยูยูไม่สากรรมันดาลที่เราพิ้วยามาบ่ไอ้เราเมื่อวันเนี่ยสีวายพิอังสโลจิวาตนาโกกับสีวายพิโบสบิดอเล่ปีโรได้ไข่ปีโรยูปีโรเนเดส่วนไม่สาอาสีวาที่เราตบมือพิ้วมาบ่ โยโย่ญาราส่วนโยโย่มุดาวาระวสีกามะไอ้ลมเอาแผ่นเนี่ยสีวายพี่อ๋องสุบิดอเนาะเจ้าหญิงเวียสายเต่าหญิงด้วยสุบิดอเขาเรียนญาบิดอเล่สีวาชาบิดอนี่เดส่วนไอ้อะไรจ๊อไม่ซาอาสีวาพี่เดเนาะ
เออยูยูดูสไลเน่เนาะไม่สาอาซีวะสไลเน่มาดูบ่เนาะนามาวายามาสไลการะมันกันเนี่ยจูซาอัตถุชินสไลการะดูอภิธรรมารีเดมาปาบิโรนีเดตัมมะปะตันเตยาเป็นมิโรเลมิโรเนาะมันกันเนี่ยอัตถุชินสไลมิมิตานามาพิบิเดอากูโดริโกเป็นเนี่ยอังจูซายามะ มาพิจารณากูโดยมาพิจารณาจูซายามะมาพิจารณากูโดยมาพิจารณาจูซายามะมาพิจารณากูโดยพิจารณาจูซายามะพิบิดากูโดยดูแลเอาจูซายามะอะไรมีกูมันกันเนี่ยจูซาอัตถุชินหรือพิโรคะนามาตัดดีสระการะมันกันเนี่ยไม่ยากชินสระดีการะตัดดีปัญหาเลวะมาสิกุชาพิโรธาราวุญพิโรธาปะเนาะขันดากูว่ามาสิกุใส่พิโรจีเลย น้องตัดดีก็กับปีดอทาร์เลยกายานุปัตนาปะน้องขันธ์สามูเรียกว่ามาตัดดีก็กับปีดอทาร์เลยเวรนานุปัตนาปะตบาวาเรียกว่ามาตัดดีก็กับปีดอทาร์เลยธรรมานุปัตนาปะเสยปะมาตัดดีก็กับปีดอทาร์เลยอะไรมีส่วนยังบ่าวเสยดานุปัตนาสุบิดอเอริโลตัดดีพันธ์เตียลีวาอาลีอสวรรค์นั่งลงด้วยนี่ละธรรมะธรรมะตัดดีหลุดดีหลุดคอร์ ตามาตมาดีสระกระรอกมันกันเนี่ยดีจีมูไม่สาตมาดีสระเลยชีดีเลยเนาะมาเก้าเนี่ยดีจีมูสระเป็นลูกหาเราอากูโดเรลโลบิโรนีเวเมไอ้ธรรมะสิโกเนบิโรนีราเลยว่าไม่ใช่ดาวละใช่ได้แต่ขาดยังใส่ธรรมะสโลชิ่งแต่ขาดยังอากูโดลงงานตะคุกตุยโตบิโรนีเลยตุ่มตุ่นาหูตุ่มยาลาลุลามันดาวมาตีบุเนาะสิกันเนบิโรนีราอะไรไม่สาตมาดี เทียนชาลาเบียวเมสโลยงามยาบิดอนี่ได้ปกติด้วยบูญาละกูโกรันเนี่ยงามบูนิยมันเนาะงามยาเรื่อยๆบาลเลวอารมณ์สโลเชก้างามใจใจมางามอยู่แต่ละมันอยู่วุลาสุบิดอดีอ่างสุบิดอะไรเนาะพอร้องเลยเต็มบิดอทายอะไรเนาะพอร้องเลยด้วยทายอะไรเขาดมละไอ้พอร้องเลยกูใส่บิดอจีเนี่ยอะไรเนาะ ไอ้พอร้องเลยเลิกบิดอตัวนั้นเนี่ยจะไปเนี่ยห้างาสวยวิหาสบิดอไอ้ลุติยาไอ้รอห้าสวยแต่ละมาสวยบูลาสบิดอตีอังสวยพอร้องเลยมาสิ่งก็เนี่ยบิดอเนี่ยนี่อังจีบิดอเนี่ยอะไรดูน่าลูลาลูลูลามันดอมดีบุเนาะมวยว่าเกี่ยมันนกกาลาลูเลตุติมาหมอบุบอไอ้รีลุเนี่ยบิดอเนี่ยทำอยู่ทำไม่สาตมาดีลุติโลคอร์เลยปะเนาะแต่มาตมาดีจะรอไอ้รีลุมโหเพเน่ที่ลู กรรมฐานอายุเนี่ยมามีมีเสกุเต็มบิดอกับบิดอกท่านในนามอยู่อะไรอยู่กูไม่ตามาตามาดีลูกคอร์ดไอ้ที่แม่กินเสบากาโร่เด็กจะค้นหน้ากันลูกส่วนจ่าเรื่องลำบ่มามาป่าเป็นเนี่ยเล่ลำเมลูกที่เราเนี่ยสวาพยากรไม่จ่าละไอ้ที่เล่ลำงาพยาทุ่นบิดอกตีท่าละบัดดูมาเบียวลูกตีละโมหูบ่เนาะกูพากูทุ่นตีละไอ้เราดู ทีนี้มาพิจารณาส่วนอุปมาอาสาอัตตาวตะคุสาจาร์เรตาวจาร์เรโสจาร์ปะสุนน้องแต่ดีเลลุนเนี่ยแม่แม่โมโมเนี่ยแต่ดีเลลุนเนี่ยแม่แม่โมโมเนี่ยแต่หน้าพิจารณาบิดอสาจันตุลสาเรส่วนตากามาตุขันลิกาหนุโยกะลัมเบยาวตัวเร ไอ้เราโมเป็นเนี่ยอาศะอันแง่ขันบิดอเจเนสุยอัตตะกิลมัทานุโยกาลันเนยาวตัวไอ้เราโมเป็นเนี่ยอาศะอาศะกูเนี่ยเนี่ยเชียนบิดอซาเรซาเดนตะเล่าซาเรฮอดีซาเรสระขันนากูว่าลิมบูซาระโมบูโชบูลาบูซาระโมบูเตียดมาอาทุนในองค์สุบิดอดีโลซาระดี อาหารอะไรฮะสโลชินเด็กๆจะรออันนี้สาเวดูข่าวอันนั้นดาวเวซาดีอาเป็นวิปัตนาชิวปีโรสามเอสวยนะจะรอเบลันเนยาวตัวรออะไรอะไรลันเนยาวตัวเรมิซิมาปฏิบัติลันเนยาวตัวเรหลุดที่รู้สโลราบ่เนาะเกิดชีวิตเราอุจิโนที่แม้กินเสบ้าอาจารย์ที่อันเนปัตตมาสวยที่เด็กปุบปีโรพิอมาสวยเนาะมีอาชีพพิอยาอังบาปอชีเสตัวสิอาลีชีวิตเราตัวใจยาวเนาะ ยังขอตาไปเขวี้ยมิสิมาปฏิบัติตถาคตีน่ะอภิธรรมบูดาเสกุกรณีญาณกรณีอุปัตตมายะอเบญญายะตัมโบดายะนิพพานายะตังวัตติงาพยาทุ่นบิดอตีทาเรอเลละลังสระดาธิบาเบสุย
sekarang biang biru cewek tapo, no? Hobek ha, lele cinta ya sebido kau sendiri pare, no? Ini kau berkuai ubo andi nuba gama, nuba gama misima beri berada tetaga di na api tambo das, eri baik apa biara no soye? Jika naga asongjarre lan naku go malai pene, siunya ne lan naku go malai pene. Be a poor soon, Nakugo, Malai Penny, a lela lansing, or Napia ditare, Eddie Lansing, nigga, Sakukrani, Binyam Yasi, Buin Jin Sado, a jugo, swan song nine, a rapatamava. Do the abajado, cut the massa da bakui, Eddie a lela lansing, Suraga, Bari Valle, no solo she, eh? A yammy wa a rio attingi gomba got de tida, Hori Megan Shibabe. Ayang kau dah baca we, mesti mahpati bila ngapai hati thare lelal langsra dari gub yora be, so biro biang biro ni kong cuta, no? Kenal tak khusus biro tua jasu. Miasa apa yang hore dia aga duit me baca we aga sara, no? Miasa apa yang atan aga duit me baca we aga sara. Nau miasa apa yang aga arilu sihan domya ane ne. Malaitinne lan naku ye, laitinne lan taku ye, nyong piya piro, sep piro, nao ta sinta de, te sa li va. I dan ko pa na pe ka we, doka ariya te sa, sa di bi doka, sara bi doka, piya di bi doko, marana bi doka, Abhi yehi tambayoko doko, bhi yehi vipayoko doko, siyampe sa na levati tambi doka, tankhete na pinsu bada nekhanda doka. Palai pa. Doka desa, desa suraga amma akan dapogo piora, no? Doka desa sura sinye amman dapobo. Dilo sinye amman dapobo sura achinka kala mayuevu po. Paya buen lama sinye ralaba mohbu, paya buen di piese ma buen di piese di sinye amman dapobo sura shibiro nira. Nyaswa viyaga teniyama hoja viro thara shiri. Desa liwa surare. Paya buen di pisi, ma buen di pisi, si ni rabe. Doka desa, doka tamuriya desa, doka niroda desa, doka niroda gami ni bdivira, desa po, teni apin meka desa. Adi desa liwa ga, paya si ma, si ra mohobu, paya si si ma si si, paya buen buen ma buen buen, adi desa li ga, si ni rabe. Todolabe, miyaswa phaya, mapwenge akha kala runga dharigo mamangkanga matija bupo, miyaswa phaya ga, eri si biro ni dharigo be, thokpo biro piora. Nogogorega masirago miyaswa phaya piora, hau gala? Miyaswa phaya ga piora, hori desari ga, nga phaya buen buen mapwen buen, tutapa wa atan si biro ni dharabe, dilo menja biro tharepo. Tajamo doka desa asra sinye ammantabotaya. Tamuriya desa asra sinye pichinye ajao ammantabotaya. Nirora desa asra sinye chouya ammantabotaya. Mega desa asra arido dwaya lanjao ammantabotaya. Ayro doka desa go, Nyaswafiyaka timapyore. Idan kopana bhikkhave doka riya desa. Yaku pyo me hari garo re doka riya desa riva ve. Uze no ga doka desa so biro pya pya biro pyo nirapo no. Di ma garo miya swa pya garo doka riya desa. Pare ro? Doka riya desa.
dukkha ariya desa. Babulomo ariya desa lo khora le. So, dima siyaro uboga balumya anna beta le. Dibu, no? Siyaro ubo anna beta da jiya aum. Samyena sakuma, no? Aunalema idang kopana dhamma zatan izati asasido teyati dokkan dokkha pheto ariya tesa ariya do di tiya do tesa mi isa no ariya tesa so pi lo ba bu lo kho da dong so yin ariya ri ti de tesa mo bu su ri ti da le no ariya ri ti de tesa mo ariya tesa so pi lo di lo kho da တဏှာပြန်ပြောမယ်ဆိုလို့ရှင်တော့ဟောဒီတစ္ဆာတွေကိုသိပြီဆိုရင်အရိယာဖြစ်နိုင်တယ်ဟောဒီတစ္ဆာတွေမှမသိဘူးဆိုရင်အရိယာမဖြစ်နိုင်ဘူးအရိယာဖြစ်ခြင်းကိုပြီးစည်းစေနိုင်တဲ့တစ္ဆာတရားတွေမို့တာအရိယာတစ္ဆာဆိုဒီလိုခေါ်တာပေါ့နော်နောက်တစ်ခုပြောပြီးတော့ထားတာရှိသေးတယ်အရိယာဆိုတာကမြင့်မြတ်ဖြူစင်တဲ့မြတ်စွာဘုရားကိုပြောတာ မြတ်စွာဘုရားဟောကြားထားတဲ့တစ္ဆာမို့ဒါပါတော့အရိယတစ္ဆာဆိုပြီးတော့ဒီလိုခေါ်တယ်စသည့်အဖြင့်ဒီလိုပြောထားတယ်အကျဉ်းချုပ်အဖြင့်ပြောမယ်ဆိုရင်အရိယာတွေတည်တဲ့တစ္ဆာမို့အရိယတစ္ဆာအရိယာဖြစ်အောင်စွမ်းဆောင်ပေးနိုင်တဲ့တစ္ဆာမို့အရိယတစ္ဆာအရိယမြည်တဲ့မြတ်စွာဘုရားဟောကြားထားတဲ့တစ္ဆာတရားတွေမို့ပါလေတော့အရိယတစ္ဆာ သစ္စာဆိုတာအမျိုးမျိုးရှိတယ်နော်ဆိုကြပါစို့မှန်ကန်တဲ့စကားကိုပြောဆိုခြင်းဆိုရင်ဒါကြတော့လည်းပဲဝစီသစ္စာလို့ခေါ်တာပေါ့နော်စကားကိုမှန်မှန်ကန်ကန်ပြောဆိုတာသစ္စာဝါစာအဲ့နေရာမှာဆိုလို့ချင်းလည်းပဲသစ္စာဆိုပြီးတော့ဒီလိုသုံးတယ်တခါတရံဒိဋ္ဌိသစ္စာဆိုပြီးတော့နော်ဒိဋ္ဌိကိုတွေကိုတောင်းမှသစ္စာဆိုပြီးတော့သုံးတာလည်းပဲရှိတယ်ကဲရှိသေးတော့ဦးဇင်းတို့က ဒါဆေးငါးရက်ထဲနဲ့အပြတ်ပြောရမှာဆိုတော့ခတ်တုတ်တုတ်လေးသွားရအောင်စင်းရဲ့အမှန်သဘောတရားဆိုတာမြတ်စွာဘုရားကဒီနေရာမှာတယုတ်ထုတ်ပြီးတော့ဘဏမျိုးပြောပြထားတော့ဆိုရင်ဇာတိပိဒုက္ခဇရာပိဒုက္ခဗျာဒိပိဒုက္ခမရဏံပိဒုက္ခအပိယေဟိတံပျောကောဒုက္ခ ပိယေဟိဝေပျောကောဒုက္ခယံပိဿန္နလဘတိတံပိဒုက္ခံတံခိတ္တေနပင်စုပါဒနက္ခန္တာဒုက္ခဘယ်နှမျိုးပြထားတော့ရှင်းမျိုးပြထားတယ်လက်ချိုးရတယ်ပေါ့နော်ဇာတိပိဒုက္ခဒုက္ခရိယတစ္စာဆိုတဲ့နေရာမှာဒုက္ခဆိုတာဘာကိုခေါ်တာတော့ဆိုရင် ဒုဆိုတာအတိပ္ပယ်လေးတမျိုးရှိတယ်ခဆိုတာလေးကအတိပ္ပယ်တမျိုးရှိတယ်နော်မြန်မာစကားကဘုမြန်မာစကားတွေလည်းပဲဒီအတိုင်းပဲစကလုံးတစ်လုံးစီမှာအတိပ္ပယ်ရှိပြီတခါတော့နော်ပေါင်းပြီးတော့ထားတာရှိတာပဲဥပမာဆိုကြပါစို့ကဆုံလားဆိုကဆုံလားဆိုရင်ကဆိုတာလေးကအတိပ္ပယ်တမျိုးရှိတယ်ဆုံဆိုတာလေးကအတိပ္ပယ်တမျိုးရှိတယ်နော်ကဆိုတာကရှိတဲ့ ဆုံးစရာစိန်နလို့ဆိုပါဠိကလာတာပြတ်တယ်ရေပြတ်တယ်လားလို့ဒီလိုပြောတာတဲ့နော်ဆိုကြပါစို့နွေရာသီခေါင်ခေါင်ရောက်ပြီးတော့နေတဲ့ခါကျတော့အဲ့ဒီချင်းကျတော့ရေပြတ်ပြီဒါကြောင့်မို့ကဆုံလားဒီမှာလည်းပဲဒီလိုပဲဒုဆိုတာလေးကအတိပ္ပယ်တမျိုးရှိတယ်ခဆိုတာလေးကအတိပ္ပယ်တမျိုးရှိတယ်ဒုဆိုတာကမနေတော့ငါလို့ဘီယူတန်တော့ပါတော့မထင်နဲ့နော် ဒုဆိုတာလေးကကုတ်စီတာအလွန်တရာဆက်ဆုပ်ယွန်စရာကောင်းတယ်ဆိုတဲ့အနေတိပဲရှိတယ်ဒုဆိုတာကဆက်ဆုပ်ယွန်စရာကောင်းတယ်ခဆိုတာလေးကဘာကိုပြောတာလဲဆိုရင်အချီးအနှီးပဲဘာမှမရှိဘူးဟာလာဟင်းလင်းပဲဘလာပဲလို့ဒီလိုဆိုတော့ဒုဆိုတာကဆက်ဆုပ်ယွန်စရာကောင်းတယ်ဆိုတာဘာလို့လို့ဆိုလို့ရှိရင်
ญาสวาโซซินเยดุขะริยตีเนียผิดปิ๊ดเนเดอะตวยอล้นเตียชวนเสียกาวเนมะหลูละอัตเตอะยาเวคะสระกะรออฉีนี้เวสระกะบากูเปียวดาโดนซอยตัตตวาริกะไนสะซอปิ๊ดเทนเนจาเดโตดอละเวเทนเนเดไนสะตะโบมะชีวุตัตตวาริกะฮอริฮาริปอมา ပါတော့ဆိုလို့ရှိရင်တင့်တယ်တယ်ဆိုပြီးတော့ထင်နေကြတယ်သို့တော်လည်းပဲတင့်တယ်တဲ့သဘောဉာဏ်မျက်စိနဲ့ကြည့်လိုက်မယ်ဆိုရင်မရှိဘူးပေါ့ချမ်းသာတယ်ဆိုပြီးတော့ထင်နေကြတယ်ချမ်းသာဆိုတာဒီထက်မှမရှိဘူးပေါ့အဲ့တော့ကိုစိုးကိုပိုင်အနှစ်သာရရှိတယ်ဆိုပြီးတော့ထင်နေကြတယ်ဒါပေမဲ့မရှိဘူးဘာမှမရှိအချီးအနှီးပဲလို့ဒီလိုဆိုလိုက်ဒါကြောင့်မပေါင်းပြီးတော့ပြောမယ်ဆိုရင် ဆက်စုပ်ဖွဲ့ယုံစရာကောင်းပြီးတော့ဘာမှမရှိတဲ့အချီးအနှီးတဘောဒါကိုပါလေတော့ဒုက္ခလို့ဒီလိုခေါ်တာလေနော်ဒုဆိုတာလေးကအဓိပ္ပာယ်တမျိုးခဆိုတာလေးကအဓိပ္ပာယ်တမျိုးဘီယူတန်နဲ့ပြောရမယ်ဆိုရင်တော့စာတန်နဲ့ပြောရမယ်ဆိုရင်ဒုဆိုတာကကုတ်စီတာဆိုတဲ့အနက်ကိုဟောတယ်ခဆိုတာကတုတ်ဆတုတ်ဆဆိုတဲ့နေမှာတာဝင်းမှုတစ်ချောင်းငင် တုပေါ့နောက်ကဆလုံးနဲ့ဆလုံးနဲ့ဆလိမ့်နဲ့ဆင်းရတယ်တုတ်ဆနော်ကဲရှိသေးတော့အဲ့မှာဒုက္ခအရိယသစ္စာဆိုတာဇာတိပိဒုက္ခတဲ့ပဋိတန်တွေနေရတာကလည်းပဲဆင်းရဲတာပဲပဋိတန်တွေနေရတာဆင်းရဲတာပဲတို့တွေမိခင်ဝမ်းထဲမှာပဋိတန်တွေနေရတာ ဆင်းရဲတယ်ဆင်းရဲလို့ကိုဘယ်လိုဆင်းရဲမှန်းတောင်းမှမသိနိုင်တော့အောင်ကိုဆင်းရဲတာပေါ့နော်ဒုက္ခတွေများလွန်းလို့ကိုဘာမှကိုမမှတ်မိနိုင်တော့လောက်အောင်ကိုဆင်းရဲတာဆိုကြပါစို့လူတယောက်ရှေ့ကနေပြီးတော့စိုက်စိုက်စိုက်သွားပြီးတော့နေတော့နောက်ကနေပြီးတော့ဒုန်းနေရိုက်လိုက်တယ်တတိမေ့ပြီးတော့မသွားဘူးလားနာကျင်လွန်းလို့မို့မေ့သွားတာ မိခင်ဝမ်းထဲမှာပဋိတန်နေနေကြရတဲ့ဒုက္ခတွေကများလွန်းတော့ဘာမှမသိနိုင်တော့အောင်ကိုတို့တွေမေ့သွားတာပဲเนาะအဲ့တော့မိခင်ဝမ်းထဲမှာပဋိတန်နေရပုံတွေကိုစပေးဒီမှာပြောပြီးတော့ထားတာရှိပါတယ်အလွန်တရာကျင်းမြောင်းကြက်တဲ့နေရာမှာเนาะဘေးလည်းပဲမလှုပ်မလှုပ်တာမလွန့်တာဒီလိုနေရာမျိုးအလွန်တရာမကောင်းတဲ့အနတ်နေနန်းစော်ပြီးတော့နေတဲ့နေရာမျိုးအဲ့လိုနေရာမျိုးကနေနေရာမျိုးမှာဖြစ်တယ်ဆိုတော့ ချမ်းသာမလားဆင်းရဲမလားဆိုတာစဉ်းစားတာကြည့်ပေါ့နော်တို့တွေအထိုင်ထမပြင်ဘဲနဲ့ကြာကြာကြီးထိုင်ပြီးတော့နေမဆင်းရဲဘူးလားမဆင်းရဲပါဘူးမိခင်ဝမ်းထဲမှာညောင်းလို့ဆိုဆန့်လို့ရလားမရဘူးကွေးလို့ဆန့်လို့လည်းမရဘူးပေါ့နော်အဲ့တော့အဲ့ဒါမျိုးပေါ့စဉ်းစဉ်းရဲရဲနေရတဲ့ဒါကြောင့်မို့ပဋိတန်တွေနေရတာလည်းပဲပါတယ်တော့ဆင်းရဲတယ်ဒါဒုက္ခအမှန်ပဲဒါကတော့အကြံပြင်းပြောတာပေါ့နော် မိခင်ဝမ်းထဲကနေပြီးတော့ထွက်ပြီးတော့လာတဲ့ခါမှလည်းပဲဆင်းရဲတယ်စသည်အဖြင့်ဒါအကျဉ်းပြင်းပြောတာတဏှိအဖြင့်ပြောမယ်ဆိုရင်ဒီလိုပြောရလူဖြစ်ပြီဆိုလို့ရှိရင်လူဘဝမှာရှိပြီးတော့နေတဲ့ဆင်းရဲဒုက္ခတွေအကုန်လုံးရောက်မလာနိုင်ဘူးလားရောက်လာနိုင်တာပဲဒါကြောင့်ဇာတိရှိလို့ပဲ တရိစ္ဆာန်ဖြစ်တဲ့ဆိုလို့ရှိရင်တရိစ္ဆာန်ဘဝမှာရိုက်ခံရတာနှက်ခံရတာတချို့ဆိုရင်ဟင်းအိုးတဲ့အရောက်ခံရတာတက်ခံရတာဖြတ်ခံရတာဒီလိုဒုက္ခတွေရှိပြီးတော့လာတာဒီလိုဆင်းရဲတွေခံစားရတာဘာရှိခဲ့လို့တော့ဇာတိရှိခဲ့လို့ပေါ့တရိစ္ဆာန်ဘဝမှာလာမမွေးခဲ့ဘူးဆိုလို့ရှိရင်ဒီလိုဒုက္ခမျိုးပဲရှိမလဲငရဲပြီမှာငရဲအိုးထဲမှာအမလီအလိုလေးဆိုပြီးတော့ခဲ့တော့အော်ဟစ်ပြီးတော
Dibin, o sushi biyo ni de dibin jiri bo ma de ya ra, mi lao mi bin jiri bo ma bi ya ra, dam yuri, ngayye dokari, khan ya re, ngayye sen ya re, khan ya ra lebe, babu lo lo, zadi jao, ngayye bi ma pi chen zadi jao, khan ya ra be. Paita bwa ma, solo chen lebe, di dai me ngapya biro, no? Dilo senye dokare, amyomyo khansa ya ra, da zadi jao. Da yamo zadi si la bi, so yin eri bwa ma, jiong dwe ya me senye dokare, akong no khan ya ra, da yamo ba lo, zadi bi doka, dilo piyo. Now, sarabi doka,
อุยาราเลเวไปรู้เสียราเวอุยาราเลเวเสียราเวสระโอเรปกุริสโลชิฉันนาตาลาเสียตาลาสระกูพาวโกดาเมจิโรเนาะชีริเลติกาอาการอันตรายมันเมียรอบูแต่อยู่จีบีโรตัวรอกลิ้นตุงเอริกาเลเวกูมาเลมาซาริลูกบีโรลาจาริ นกอรุงาโกเสียพูดบิดอจุยรากุตรุสาบิดอลูลามยาวลากูกันเนี่ยบิดก็เอออาริบาริมัชีรอเสียพูดบิดอมาจุยไหนนะใครรอตาดิตมีดีกามาเทมแม่เมียนลูกบิดอลาจาเรน้อดิโลดิโลเดือกขาดิสีเรอะไรสาราปีเดือกขาสเวนิปชูเรขาดิไกเนตตัวดิจูเรนาดิไทเนตตัวมีสีดีบาริมันมีอะไรบูสบิดอเนาะไอ้ลูกพี่อะไร สาราปิดเดือกค่ะพิจารณาปิดเดือกคอพิจารณาปิดสระนาจินตบอดยาจะมาเยี่ยมกามูส่วนเนี่ยเสียเดือกค่ะไม่ยาวยาวละยาวยาเร่เนาะนี่ตัวปิดเดือกนี่จ้าละน้าบ้านจะเข้าอันนั้นเดียบยันทันเนี่ยโยกามิวส่วนกูเล็กกูเชิดออกมามันนายน้าบูตุ้มยาเรียกันนี่ปิดเดือกจุยยาเร่มวยยาเร่ปิวจุยยาเร่จิวยาเร่เลยมาเร่ โอ้พิจูเรปกุมโยชิเมโซโลเนเนสิฉันน่าเอาไหมเนาะแต่โชว์โซโลจินลูมามาพี่บิดอทาราเดียบมิชิวละเชิงไก่ไก่จะพูไก่ไก่ทำไมซาซาลีบอเรบลาจีซองซอตุนิยาตุโซบิดอพี่บิดอทาไรเดอเอลโซโลจินเนโบเซียมาเวปอนะแต่ยามอพิจาดิบีสุลาบารุนายาเจนตบอดีเลเวดูคอเซียเร มารณ์นั้นบีดเอาคันเนี่ยตียาราเลเวไปรู้เสียราเวมันก็รู้ตียาเรสระกาที่ตัวยตานามาชีวิโรนี่เดสุดที่สิลีเป็นตบอมโยนี่เนี่ยเปียตัวราถ้าเอาไว้ตีเรื่องเปียราบาเวตียาราเราได้บีโรเสียเรตบอโรมันชีวุตัวเราเลยไปตีกันนี่มาคันซายาเรเสียเดือกขาดีมันชีวุละ มาข้างในลุตีใจอะไรเขาดมอะไรมาข้างในลิงตีมาตีในลิงขังสาเนาะมาข้างในลิงเปี้ยมาเปี้ยในลิงขังสาที่เราชี้ดาวเนาะมาข้างในนอเรอส่งมาตีใจอะไรมาตีในมือสุดเราชิงขังอะไรไปไอ้เราตีกันนี่มาขังอะไรเสียเด็กขาดีทารีอาเสียลมูดามรณะบิดเด็กขังเราที่เราเปียร์ แต่การที่เราจะกู้ดอกอัมบูรีมาชีเดบกุรีโซโลเชนทูบีดมาดีดมาเต็นท่าเรตัยมรณะตานาโซสระโซจ่าที่ว่ากันในบิดอนนับว่ายาวอเมบวารีเล่นบิดอนมีนบิดอนเนียร์เงยเอริบารีเล่นบิดอนมีนเนียร์เดอร์ตอริสันเอริบารีเล่นบิดอนมีนเนียร์เดอร์ชูอัมมารีลูเลเกจาวาโอ้คุยในจีดีกันไล่บิดอนเนียร์วีสระเนาะอัมมารีปูลองไล่ดาซาดีอาเวนที่ลูนีดว่าบิดอนตีใจอะไรสิเด ไอ้หล่นน่ะไม่ได้ทิมีสโลยังสิ่งเสียต่อการไม่ยาวยาวละอะไรแบบมรณะบีดเข้าขามปอนะกูต้องการมุชิจาร์เป็นปกติดาวมาเนาะที่ว่ามาชีบีดอันนี้เลยสวยมิวตาจีเนี่ยควายควาบีดอตัวยามาตาลีดิตมีดิบีบีดอตัวยามาเนาะพิสิโอซายบีบีดอตัวยามาทารีด้วยบีดอต่อการได้ว่าเป็นไหนเนี่ยบอกอะไรมรณะบีดเข้าขามสบีดอที่ดอบย้อนเนาะ นั่นก็จะรออภิเยหิตามเบียวก็ดูข้ออภิเยหิมาเชื่อมันเนี่ยแต่กงโนตัดตัวเต็งคาราโดเนี่ยตามเบียวก็เชื่อด้วยบิดอนิทัยอาจินดีดูข้อเสียอีว่าเสียจริงจังพี่มาเชื่อมันเนี่ยแต่อดีตตัดตัวเต็งคาราดีเนี่ยดูดูว่าเชื่อด้วยเนี่ยละเสียเลยตัดตัวสระเตชีก็เปียวรับปอนะ เต็งคาราสระก็รอดได้สิยอดเต็มเมยอดน้ำยูตรงใส่ในนาปอเนาะกูมันรู้จีเนอายุนี่เนจงด้วยบิดอเนียเร่ส่วนสิ่งเสียมุมชิวละสิเด้กูเนี่ยมาเตะเร่ปกุรีเน่เตะเอเน่เนียเร่เนาะตะมูเร่เนียเร่ยงเตยงเน่เลวเลวเร่มันมีเงี้ยแล้วแบบมีบิดอเนียเร่ทารียาสโลเชนแล้วแบบสิ่งเสียอยู่ละเสียอะไรไป ไอ้เราสิ่งเสียอะไรก็ปัตมาปอไอ้เราด้วยบิดอเดียวเนี่ยเดียวสิ่งที่มาดีมาข้างในเราสบิดอเบซากันในบิดอทุกพอจาร์เดียวโซจาร์เดียวเซโซจาร์เดียวใช้จาร์เดียวเนจาร์เดียวถ้าเปล่าของเปล่าเดียวผิดเดียวยงยาวกายยาวเชียวยาวหนาวยาวผิดเดียว
Dale be baro, dokha be. Api yehi, nambe yogo, dokho. Machin mani ade, machin mani de ade. Tashi teme yao turene, aturuwa, son zi biro niyara. Alondi a se senye rabe, go senye murilebe, chungdu yare. Dari aro, ten shara rigo, mia swapia, bio biara, no? Bi yehi, we be yogo, dokho. Bi yehi. Chicken mian no akong no tatawa ten kararone Wip yogo kui kuen dwaya chindi lebe Dokho senye re Kulula taunta nite tueta biro nire Pisili piyao biro dware soy se senye ara Mishiula Shida po No aram yogo biyehi wip yogo dokho loko Koga amyata nuli thare Tamime piyao biro dware tamyuri Tokari pichayare Dokkari Pichaya. Go chicken mia no bido nire. Tashi a yao turine, kui kuenyare. Go chiturine, kui kuenyare. Solojin jene ma laipo bida kaito. Dokkari Pichare. Da, show solojin mani nine lozen. Go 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 down that bido de jarari seed. Now wama a dudu duibia seed also. Dido the warm urine, no? They may ya dig nunga dama. Oh, trini de mama payaula. Pay, palaya de da, no? Ma, mi bari ane biro kwe biro talo mo, no? Ho te yao ka barong solo chen, a chen tu go tu, suzai lo biro te doare. Nao lu alewe ngalewe du du lai me so biro ba doara, no? Era bai rong so yin bi ye hi, wei pe yo ko, dok ko. Chikim yan nu at de tato wa ten ka rari ne, kui kwen ya ra, dok ka ve. Ay lo dok ka miyo tui me solo chen no. ကောင်းဆုံးကတော့ယောနိတော်မနတိကာရနှလုံးသွင်းပြီးတော့ဖြစ်ဖြောက်တာကအကောင်းဆုံးပါပဲမရနိုင်တာကြီးကိုနင်းကန်ဆွဲလန်းပြီးတော့နေလို့ရှိရင်လည်းပဲပို့ပြီးတော့ဆင်းရဲရမှာကြီးပဲเนาะကိုကိုကိုစိတ်ချမ်းသာဖို့ဆိုတော့ကိုယ်စိတ်ကပဲအတိကပဲဟုတ်တယ်မလားနောက်တစ်ခုကတော့ရံပိဿာနလဘတိတံပိဒုက္ခနဲ့เนาะရံပိဿာနလဘတိတံပိဒုက္ခ အကျင့်တောင်းတတတ်တဲ့တဏှာကြောင့်ကိုလိုချင်တာကိုမရဘူးအဲ့ဒီလိုချင်တာကိုအဲ့လိုမရနိုင်တာကိုတောင်းတတတ်တဲ့တဏှာတဲ့အဲ့ဒီတဏှာကလည်းပဲဆင်းရဲတာပဲမဖြစ်နိုင်တာကြီးကိုဆောစောလန်းလန်းကြီးသိပ်ပြီးတော့တွေ့တာပြီးတော့နေတယ်ဆိုရင်ဆင်းရဲတယ်အဲ့ဒါပြောတာရံပိဿာနလဘတိတံပိဒုက္ခ အကျင့်တွေ့တာတတ်တဲ့တဏှာကြောင့်ပစ္စည်းဥထုတစ်ခုဒါမှမဟုတ်တတ္တဝသင်္ခါရတမျိုးမျိုးကိုလိုချင်နေပါရဲ့တန်းနဲ့မရအဲ့ဒီတဏှာဟာဆိုလို့ရှိရင်လည်းပဲအလွန်တရာဆင်းရဲတာပဲဈေးထဲမှာရှိပြီးတော့နေတဲ့အစဉ်ပစ္စည်းတစ်ခုလေးသိပ်ပြီးတော့လိုချင်နေသို့တော်လည်းပဲကိုယ်ကလှမ်းလို့မမိနိုင်မှုဖြစ်ပြီးတော့နေတယ် အာသိပြီးတော့ရခြင်းနဲ့အဲ့လိုပုံစံမျိုးနဲ့ဆင်းရဲဒုက္ခတွေကြုံတွေ့ရတယ်။ယခုနာကလို့ကိုယ်နဲ့မဆုံစည်းနိုင်တဲ့ပုံကိုယ်တွေကိုစိတ်ထဲကနေပြီးတော့တတန်တာတာနဲ့လိုချင်ပြီးတော့နေတယ်မရဘူး။အဲ့ဒီတဏှာအလွန်တရာဒုက္ခမရောက်ဘူးလား။ရောက်တာပဲရံပိဿာနလဘတိတံပိဒုက္ခ။တနည်းအားဖြင့်ပြောမယ်ဆိုရင်တော့ရံပိဿာနလဘတိတံပိဒုက္ခဆိုတာကိုယ်လိုချင်တာမရဘူး။အဲ့ဒီမရတာလည်းပဲပါတော့
ဆိုရင်လေဒါလည်းပဲဆင်းရဲပဲတန်ခိတ္တေနပင်စုပါဒနက္ခန္ဓာဒုက္ခတန်ခိတ္တေနအကျဉ်းချုပ်အပြင်ပင်စငါးမျိုးကုန်သောဥပါဒနက္ခန္ဓာဥပါဒနက္ခန္ဓာတို့သည်ပင်စုပါဒနက္ခန္ဓာဆိုတာပါဠိတရားစကားအရာပေါင်းထားတာပင်စဥပါဒနက္ခန္ဓာပေါ့ ဥပါဒနာခန္ဓာ၅ပါးတွေဟာဒုက္ခပဲရှေ့ကခုနှစ်မျိုးတစ်ခုချင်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 းပြောနေမယ်ဆိုရင်တော့ဆုံးမှာမဟုတ်တော့ဘူးတဲ့နော်တရားကထင်ရှားတာနမူနာလောက်သာပြောတာအဲ့ဒါတွေဒုက္ခတွေမှန်သမျှအကုန်လုံးအချင်းချုံပြီးတော့ပြောလိုက်မယ်ဆိုရင်ဥပါဒနာခန္ဓာ၅ပါးပါတယ်တော့ဥပါဒနာခန္ဓာ၅ပါးရှိပြီးတော့နေပြီဆိုလို့ရှိရင်ဆင်းရဲတာပဲ ဆိုကြပါသောယခေါနာသာတိဒုက္ခဆိုလို့ရင်ဒါဥပါဒနာခန္ဓာ၅ပါးရှိလို့ပဲဇရာဒုက္ခအိုခြင်းဆင်းရဲဆိုတာဥပါဒနာခန္ဓာ၅ပါးသူပိုင်ဆိုင်ပြီးတော့နေလို့ပဲဟုတ်တယ်မလား
Piyadi dokha, marana dokha, apiya tambayoga dokha, piya vipayoga dokha, no? Siyampaisa nalavadi dambi dokha, lukoyare dokha. Eri dokhari dokhari, mandamiyaha, bahashi nilu lero. Ubarane khanda ngavashi nilu. Jinjo apin piyola ima soin, eri te akungwen warabe. Dilo solura. Dokhari mandamiyaha solo jendi, ubarane khanda ngavama labiro, akungno sayyao jare. Dekhujen lai biro, piyo biro, nime soino, kungna ima mahoutobu. ဒီထဲမှာပဲအကုန်လုံးချုံးပြီးတော့ပြောရတော့မှာပဲလို့ဒီလိုဆိုတော့တန်ခိတ်တင်အပင်စုပါဒနဲ့ခန္ဓာဒုက္ခပင်စဥပါဒနဲ့ခန္ဓာဒုက္ခတို့အဘိဓမ္မာသင်ယူပါတမုတ်စီးပိုင်းမှာလေ့လာကြရခဲ့တော့ခန္ဓာ၅ပါးဥပါဒနဲ့ခန္ဓာ၅ပါးဒီလိုခန္ဓာ၅ပါး ဥပါဒာနဲ့ခန္ဓာ၅ပါးခန္ဓာ၅ပါးနဲ့ဥပါဒာနဲ့ခန္ဓာ၅ပါးနဲ့မတူဘူးခန္ဓာ၅ပါးကအဘိဓမ္မာစကားအရပြောရမယ်ဆိုလို့ရှိရင်စိတ်ရောစေတသိက်ရောရုပ်ရောအာလုံးအကျုံးဝင်နိုင်တယ်နော်ဥပါဒာနဲ့ခန္ဓာကြတော့ လောကုတ္တရာတရားတွေအကျုံးမဝင်နိုင်ဘူးလောကီတရားတွေပဲဆိုင်နေဥပါဒါနာဆိုတာဆွဲလန်းတတ်တဲ့သဘောတရားတွေကိုပြောတာနော်ဥပါဒါနာဘာလို့ဆွဲလန်းတတ်တဲ့သဘောတရားတွေကိုပြောတယ်အဲ့ဒီသမုတ်စည်းပိုင်းထဲမှာရင်ဥပါဒံဘယ်နှမျိုးတော့၄မျိုးပြောထားတယ်ကာမုပါဒံ ဒိဋ္ဌုပါဒံတိလပတုပါဒံအတ္တဝါဒုပါဒံအဲ့လိုတဏှာတို့ဒိဋ္ဌိတို့နဲ့ဆွဲလန်းစရာအာယုံဖြစ်ပြီးတော့နေတဲ့ခန္ဓာတွေကိုဥပါဒါနဲ့ခန္ဓာခေါဏလောကုတ္တရာတရားတွေဆိုတာဒီလိုတဏှာတို့ဒိဋ္ဌိတို့ကအာယုံပြုတ်ပြီးတော့ဆွဲလန်းလို့မရဘူးပေါ့နော်ဒီလောကီတရားတွေလောကီစိတ်တွေစေတသိက်တွေရုပ်တွေဓာတ်တွေကလားပါတော့ တဏှာဒိဋ္ဌိစာတော့ကိလေသာတို့ရဲ့ဩဆွဲလန်းစရာအာယုံဖြစ်တယ်ဒါကြောင့်မို့ဥပါဒါနဲ့ခန္ဓာဆိုရင်လောကုတ္တရာတွေမဆိုင်ဘူးဘာပဲဆိုင်နော်လောကီတရားတွေပဲဆိုင်တယ်ခန္ဓာလို့ခေါ်တဲ့စကားလုံးကတော့ခြုံငုံပြီးတော့ပြောလိုက်တာအစုနော်ရုပ်တရားအစုခံစားမှုအစုမှတ်သားမှုအစုစေစောမှုအစုသိမြင်မှုအစုဆိုပြီးတော့အဲ့လိုစုပြီးတော့တာမညာအပြင်ပြောလိုက်တာကြတော့ ခန္ဓာဆိုတဲ့နေရာမှာလောကီလည်းပဲဆိုင်တယ်လောကုတ္တရာလည်းပဲဆိုင်တယ်ဥပါဒါနဲ့ခန္ဓာကျတော့ဘာနဲ့ပဲဆိုင်တော့တော့လောကီနဲ့ပဲဆိုင်နေစခေါနာကတဏှာဒိဋ္ဌိကိလေသာတွေကလောကုတ္တရာသွားပြီးတော့ဆွဲလို့မရဘူးတဲ့အလွန်တရာစာထဲမှာကတော့ဥပမာပြောထားတာအလွန်တရာပူလောင်ပြီးတော့နေတဲ့မီးဖုတ်ပြီးတော့ထားတဲ့ တန်တွေ့ခဲကိုရင်ကောင်းနေမနာနိုင်တယ်လို့ပဲတဲ့လောကုတ္တရာတရားကိုယခေါနာကတဏှာဒိဋ္ဌိလို့ခေါ်တဲ့အစွဲလန်းတတ်တဲ့တရားတွေကဆွဲလို့မရဘူးလို့ဒီလိုပြောတယ်နော်ကဲရှိသေးတော့ဒါဒုက္ခသစ္စာပဲဒုက္ခအမှန်တရားပဲဒီထဲမှာဒုက္ခဘယ်နှမျိုးမြတ်စွာဘုရားကနမူနာပြောထားတော့ ရှင်မျိုးပြောထားတယ်အဲ့ဒီရှင်မျိုးတွေကလည်းပဲရှေ့ခုနှစ်မျိုးကတော့နမူနာပေါ့နောက်ဆုံးတန်ခိတ်တေနပင်စုပါဒနက္ခန္ဓာဒုက္ခဆိုတာတော့ရှေ့ကဟာဒီကိုအကုန်လုံးချုံပြီးတော့ပြောထားတာလို့ဒီလိုမှတ်ရမှာနော်နောက်သစ္စာတစ်မျိုးကဒုက္ခကောင်းစဉ်ကတော့ဘာလဲတော့တမှုတရားသစ္စာသို့တော်လည်းပဲမြတ်စွာဘုရားကပြောထားတာလေးကဣဒံခောပါဏဘိကဝေ ဒုက္ခတမှုတရားအရိယသစ္စာနော်ရှားယံတဏပောနုဘဝိကဒီမှာဘာထက်ကြိုက်နေဘာကုန်းနဲ့ဆင့်ထားတယ်ဘာထက်ကြိုက်နေဘာကုန်းနဲ့ဆင့်ထားတယ်ဆိုလို့ရှိရင်ရှေ့ကဘာထက်ကြိုက်ကအတ္တတံထွက်ရမှာပေါ့ပောနုဆိုပြီးတော့ထွက်ပြီးတော့အောက်ကဘာကုန်းလေးကတည်တံထွက်ပောနုဘဝိကအောက်မှာမူခွဲဆိုတာလေးတွေ့လားပောနောဘဝိက
The chu barisa o de ma bono bawika lo tilo leve si dat de bono bawika ye bono bawika ye. Erin nakugaro palitra ani ta ya saying auga bono bawika ga bubido man lame so bido jusayare. Get shizido no. Bono bawika so si de dina patabono. Bono bawika. Nandira ga taha gada tatara bi nandini. Ama tatara sreniyama tawembu ye ra kao ye sent hara. No? Ero yaye yaye sara ra kao go jit hara. No? Ero tayamo shi ga tawembu ga atatan lewe tweya tire. Di majero bubido tura ga barong solochim. Bali Zagama, so in Wemadura, same as Solosin, a boy Akaraga, Naka toy hara. The young boy, that so we do, the car toy video. The ras of it, now got down when we were to cap the video toy hara. Tala, Naka Badwara bono. That the ra, pinantini. The tida, gama, dana, bawa, dana, we bawa, dana. Daga, the moody at this. Tamudaya sraniya malave. Akara the lonzi ye deve shida. Yakona gar du sraga. Sesosia, yonzea, monzea. Kasra, chi nido, a yawo tu. Tilo shidalo. Di malava du du tamudiyasra. Down. Daliga taku. U sraliga taku. A ya sraliga taku po. Arilo, don't you bang me, tamutea, satilo, shitwara, tilo, pitwara. Then, Saraga, pardon, so in bang so be all. O Saraga, pitbo, lachin, ye, a ya, Saraga, a jong. Bang so be all, pitbo, lachin, ye, a jong. Ba pitbo, lara, so in doka, pitbo, lara. Dokago people see it a kama. A cha a chong deyari ne bong so bidoma do a pit on swan sound like that. Lo tido solo da bono. La do out of the moodya this as a bidu of your tare. Miaso a piagaro. Don't cut the moodya. Ria this as a bidu tido don't tare. The moodya this as a lot of a do joke so da bo. She ship your meso in baro. Don't cut the moodya. Ria this as. Borong alabe doka tesa so bido yonire. Damasa ya tetana dain doka ria tesa tido yoya mapo. Nyaswapia kuranga doka tesa, tamuria tesa, nirota tesa, meka tesa so bido. Tilo zagalumio matomula solosheno. Nelube yoya mave no. Tuchara garo, tenchara garo, peniari matom no solosheno. This saya might do, ma tone, dokado, mide, doka desa midala, doka desa mide, doka midala, sadia fian dona si. Ditamasaka botana do damagaro, doka ria desa, doka tamudea ria desa, doka niroda ria desa, doka niroda kamini, petibada ria desa. Kami konaga doka tesa tra sinyeje ammanta bodhya. Doka tamuriya riya tesa sra eri doka ba chong pita le. Doka pichinye ajao ammanta bodhya po. Dita bodhya ka lebe riya ri ma tira mo riya tesa. Dita bodhya ku tibi soin riya pita etwe riya tesa. Riya mire miya swabhyaga nebiro hoja thare dwe riya tesa po. Eri doka tamuriya riya tesa sragaro adhika garo re syayan tanna. Tanna tavodiya bhave re. Pa tavodiya re ro? Tanna tavodiya ve. Tanna sraga tammete tavodiya, swelane tavodiya, tuhetare tavodiya. Dokari, dokari, taka, taka, pipi on nere, so in a diga got a letter, Pazurero. Tenave. Tenaya, the volley will now gone video, Paul Young Piobiara, born no bawika. Born no bawika, asra.
Bawari ma taka taka pisi dade tabote ya lo solo no. Uzen no neva maya de bene. Lubua pielai, nabua pielai, abe bong yao lai, hubua yao lai, dibua yao lai. Bawari the kubi the ku, the kubi the ku, taka taka pi bido nida, padu jam pidado. Then na jam pida, ara ubiora. Bono bawiga. No. Now, Nandiraga tahagada. Nandiraga tahagada, sragaro. Need that chin in the quap, pit that day. Need that day, the body ya. Pilia ya buaman, need that dave, lo solo no. Nandiraga tahagada. Nandis raga, need that day, raga, sraga, damn that day. See so tatalo, no. Then she ne say ma, a young soda lo pipido, pit that day. Datara datara binandini is Rajo Pau Pioran saying, Pia Pia Boama, knit that that day. Pia Pia Boama, Pevoa Yau Yau, Hori Dena Liga, Tabawa Amango, Awezaga, Pong Bido, Taro, Tuga, knit that Bido, Nidave. Edo Dena Liga, the Bodiago Piopiara, Bonu Bawiga, Nandiraga, Tahagada. Datara, datara, pinandini, penacuro, domio ne pio piara. Bawari, taka, taka, pipido, nida, padu janero, tena jao, no? Tena jao, chita. Do, ho, piama bi ma, da win win, was a jim ma, da show show, so that po mien jabu ma bono? ไอ้หมาเมียสวาพยาก็ธรรมบราเดมาเจตนาฮ้อပြီးတော့ထားတာရှိတယ်တကယ်လည်းပဲဟုတ်တယ်เนาะမြတ်စွာဘုရားဆုံးခံကြွာရင်းကနေပြီးတော့ဝက်ချံထဲမှာဝက်စခြင်းမှာတရှုပ်ရှုပ်စားပြီးတော့နေတယ်ဝက်မာလီမြင်တော့ပြုံးနေရှင်အာနန္ဒာကမေးတယ်မြတ်စွာဘုရားဘာလို့မို့ပြုံးတော်မူတာပါလဲဖရာဆိုအာနန္ဒာတဲ့ဟောဒီ ဝမ်မာလီဟာဆိုလို့ရှိရင်နော်ဟောဒီဝမ်မာလီဟာဆိုလို့ရှိရင်ဆိုပြီးတော့သူ့ရဲ့ဘဝလေးကိုပြောပြတာသူ့ရဲ့ဘဝကစတယ်နော်ပထမပိုင်းလူဖြစ်တယ်လူအမျိုးသမီးဖြစ်တယ်လူအဖြစ်ကနေပြီးတော့ဘယ်ရောက်တုံးဆိုရင်ကျက်မဖြစ်တယ်ကျက်မကတော့ကကုတ္တံမြတ်စွာဘုရားလက်ထက်မှာကျက်မလေးဖြစ်ပြီးတော့ နေတယ်အဲ့ဒီကျက်မာလေးဘဝမှာဆွန်ကနေတုတ်ပြီးတော့သွားတော့အဲ့ဒီဘဝမှာကွယ်လွန်ပြီးတော့ဘာဖြစ်တော့ဆိုတော့သူကရေအိမ်တရင်ကနေပြီးတော့အောက်ကအညစ်ကြေးတွေပိုးလောက်တွေတရွာရွာထိုးပြီးတော့နေတာတွေ့တဲ့ခါကျတော့အစာအာဟာရနဲ့ပတ်သက်ပြီးတော့ဂျုံစရာကောင်းလိုက်တာဆိုပြီးတော့အတုပသဘောတွေဘာတွေတွေ့ပြီးတော့နော်ပရဝိတ်တွေဘာတွေကြောင်းမှာယဟန်ပြုတ်ပြီးတော့ဇန်တွေဘာတွေရတယ်အဲ့ဒီကနေပြီ
ဒီလိုနော်ဘဝတွေကအဆက်ဆက်ပြန်မာရဲ့အဖြစ်ကနေပြီးတော့လူဖြစ်တယ်လူဖြစ်တဲ့ခါကျတော့တထေသမီးဆိုတော့မာနတွေပါတွေကြီးတယ်ထမပေါ့နော်ဒါကြောင့်မို့နောက်ဘဝကျတော့ဘာဖြစ်တော့ဝဲမလီလာပြီးတော့ဖြစ်တယ်ဆိုပြီးတော့မြတ်စွာဘုရားအဲ့ဒီလိုမိန်တာသူ့ရဲ့ဘဝကအဲ့ဒီလားနဲ့မရသေးဘူးနောက်ဆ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 က်ပြီးတော့ဖြစ်တာဘဝတွေနေလိုက်မြင်လိုက်နေလိုက်မြင်လိုက်နဲ့ဆက်သ
Tu mana lo korang nama ni jahan dah maji pituari, ada mah, dah mah berada mah. Tanah wet sara, wet dah wet sini, tanah ini janggu, menjadi ada. Ada mah biar ada kata lihat khusi de. Jatabi mulai anubat dewi dan li, seinobi roko punariwa, ruhati. Ewon tanah nudiye anuhati, nebat dadi dokami dan puna puna anapakan, no? Solo raga. เตปินตะคู่มาเนี่ยจิตต้องมิกูมามะผัดเตวูဆိုတော့ရှင်အပေါ်ကအကိုင်းခက်လေးဖြတ်ယုံနေကတော့ဟောဒီเตปินကြီးပြန်ပြီးတော့
อคัลละไม่สีเป็นมุสุบิรอเปียวลงไม่อยากรู้เด้ถักขาถักขาอคัลละติสีเป็นบิรอนี่มาเว้ดีได้มั้ยตัตวะริยะตันตัมมาสีบิรอนี่เด้ตัณหาอมิโกมาไม่เผ็ดพูสุโลชิงบวชตันตยาริถักขาถักขาผิดนี่มาเว้แต่อย่างหมดบวชตะคู่เนี่ยตะคู่ถักขาถักขาผิดบิรอนี่ดาอธิกะละเตะบิรุโลตัณหาเว้ตัณหาสุบิมั้ยตัณหาตะคู่เด้อหรอบ่ฮู้เนาะ ทีนี้อัจฉัญญะอาจารย์นี่တော့ป่าดาบ่กั่นဆိုတော့စေတနာတွေလည်းပဲป่ามาပဲทีนี้กิเลสตาတွေဘာတွေကလည်းပဲဝိုင်းဝန်းပြီးတော့ပန့်ပိုးပြီးတော့ပေးมาပဲအဓိကကတော့ဒါတဏှာကအဓိကမူရင်းပဓာနာအကြောင်းဖြစ်ပြီးတော့နေတဲ့အတွက်ထူးခြားတဲ့အကြောင်းဖြစ်ပြီးတော့နေတဲ့အတွက်တဏှာဆိုတာကိုဒါခေါင်းတက်ပြီးတော့ပြောလိုက်တာပေါ့เนาะကျင်းကြွားပြင်ပြောမယ်ဆိုလို့ရှိရင်ဘဝတွေထက်ခါထက်ခါဖြစ်တာဘယ်သူက
Tui yare, ara pono vui ga, sara tenaya tabawa li gu piop yara, no? Nandira ga taha gata. Eri, tenali hasolo shindabe, nita chin the boshi re, ayungawa kamugong diari gu, tueta chin the boshi re. A sin anna ayada, no? A tui a teapot. Ari ayonigo ago lo nitta tabawa si re, nandira ga tahakata. Taboma bavu solution, sayaro ubo yen, nitia line, duepiro chipo. Tatara binandini, xiao li ya ya boama, china nitta biro nirabe, china nitta tabawa si re. To kui leve trubua yonyan, so in kui leve kui boa, pio biro manula. อ่ะเปียวณีดาเว้เนาะนัวแล้วเว้นัวบัวจ้วยแล้วเว้จ้วยบัวเปียวพี่รอณีดาเว้อ๋อมะสินนวยเนี่ยมาชี้พี่รอณีเดลောက်ดีแล้วเว้ตรุบัวเนี่ยตรุเปียวพี่รอณีดาเว้เนาะปูกองนี่ปูกองนี่แล้วเว้ตรุบัวเนี่ยตรุเปียวพี่รอณีดาเว้ไอ้หลุเจ้าเลียยาบัวมาเปียวเปียวพี่รอณีดาบ้าจ่องเปียวดาตรงสิตะนาจ่องเปียวดาบ้าจ่องเปียวดาเด้อ อวิชชาลุขอยาได้ตบาวะกะตบอเตยากะปิงโกตบาวะอำมันโกไม่ติอ๋องพ้งปิ๊ดเปถาไล่ติพ้งปิ๊ดเปถาไล่ดออะห่าโกอหุ่มมาปิ๊ดจีน่าปิ๊ดเนตัตตาดาตะนาเยตบาวะบ่อุมาโซจาบาซูลูยองพันซิ้นทาเดบลูมาตบอจะเนตัตปิ๊ดเนเดบ่อ ลูยองพันซิ้นปิ๊ดอลนเตียช่อหมอล่ป่าปิ๊ดในอองพันซิ้นปิ๊ดทาเดตุ้ยเยตบาวะก็บลูมาเวบลูมาเยยกอีโกมะเมียนอองซอพ้งปิ๊ดทาดาดีไดแมบัวไดบัวไดมาชีปิ๊ดนี่เดดุขะดิดุขะดิอวิชชาก็พ้งปิ๊ดทาดออปอก็ตะหนาลีเนี่ยจี้ไล่เดคาจรก้องนูนูทินปิ๊ดซวยลั่นปิ๊ดเนจาดาแต่จังหมอลูแล้วเวลูบัวมาจีน่ปิ๊ดอณีเดเนาะ ငရဲသားတွေလည်းပဲငရဲသားဘုရားမှာဆိုလို့ရှိရင်သူတို့ဘုရားကျင့်တတ်ပြီးတော့နေတာအဲ့တော့စဉ်းစားပြီးတော့ကြည့်မယ်ဆိုရင်ဟာငရဲသူငရဲသားတွေသူတို့ဘုရားမြန်ကျင့်တတ်သလားဆိုပြီးတော့ဒီလိုလည်းမေးစရာရှိတာပေါ့နော်ရှင်နာကတိန်ကိုမိလင်တာမင်းကြီးကမေးတယ်ငရဲသူငရဲသားတွေသူတို့ဘုရားနှစ်သက်ကြသလားတကားတော့မင်းတရားတဲ့သူကနောက်ဆုံးပြောလိုက်တာကတော့ဘာလို့ဆိုရင်တကားတော့မင်းတရားတဲ့နောက်ဆုံး ဒီလိုစင်ရဒုက္ခခံလို့ငရဲမှာစင်ရဒုက္ခခံလို့អော်ហិតပြီးတော့နေကြတယ်ဆိုတာကလည်းပဲသူတို့ဘဝလေးตายရလို့ပေါ့တဲ့เนาะအဲ့တော့ဒီလိုဘဝလေးကိုပျောက်ပြတ်ပြီးတော့သွားမှာဆိုလို့ဒီဘဝလေးကိုကြာရှည်တည်တတ်ញင်လုံးလို့ဒီလိုអော်နေတဲ့သဘောပဲပေါ့ဆိုပြီးတော့ဒီလိုပြောတာရှိတယ်ပေါ့เนาะအဲ့တော့ဥစဉ်တို့အပိဓမ္မာတင်ကြမယ်ဆိုလို့ရှင်ဝီထိမုတ်ပိုင်းကတော့เนาะ ဘဝတစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့နေတဲ့အကြောင်းအရာတွေနဲ့ဆိုရင်အလွန်တရာအရေးကြီးတဲ့အကြောင်းအရာလူတယောက်ကွယ်လွန်တော့မယ်ကွယ်လွန်ပြီးကွယ်လွန်ကဏီမှာဆိုရင်မရဏသဏ္ဍာန်ဆိုမဆောဘူးလားဆောတယ်နော်မရဏသဏ္ဍာန်ဆိုကနောက်ဘဝနော်မရဏသဏ္ဍာန်ဆိုကမိမိပြုတ်လုပ်ခဲ့တဲ့ကံတွေကိုအာယုံပြုတ်ပြီးတော့နောက်ဘဝရောက်ရမယ့်ဘဝအတွက်သူက ယူပြီးတော့ပေးတယ်ယူပြီးတော့ပေးတော့ဟောနောက်ဘဝရောက်တဲ့ခါကျတော့ဘဝတစ်ခုစပြီဆိုရင်ပဋိတန်တိပဋိတန်နေစပြီးတော့ဘဝင်15ကျင်16ကျင်အဲ့နောက်ကျတော့ဘာလာတော့ဆိုရင်မနောဒွါရဝိဇန်ဆိုတာလာတယ်အဲ့နောက်ကျဘာနဲ့လာတော့
ဘဝနိဂန္ဒီကလောဘဇောဆိုတာဌာနဲ့လာတယ်နော်ဘဝတစ်ခုတစ်ခုရောက်သွားပြီဆိုရင်ဇောအနေနဲ့ဆိုရင်ဘာဇောကအရင်ဇောတာတော့ဘဝနိဂန္ဒီကလောဘဇောလို့ခေါ်တယ်တဏှာကပဲစတာငရဲရောက်ပြီမဲ့လည်းပဲဘာနဲ့ပဲစတာတဏှာနဲ့ပဲစတာဥပမာပြောရမယ်ဆိုလို့ရှိရင်နော်လူတယောက်ကာမဘောကနေပြီးတော့ခြေရပြုတ်ကြဆွဲမိဆွဲရဆွဲပြီးတော့ဖက်တယ် တုံးကြီးထင်ပြီးတော့ဖက်လိုက်တာမိယောင်းကြီးသွားပြီးတော့ဖက်မိရဲ့ဖြစ်ပြီးတော့နေတယ်ဆိုတော့နော်ငရဲတော့ကြတော့ကြတာပဲသို့တော်လည်းပဲအဲ့ဒီငရဲဘုရားဆင်းရဲတယ်ဆိုပြီးတော့သူမထင်သေးဘူးပထမပိုင်းကြတဲ့ခါတော့ကောင်းနေဟဲ့ဆိုပြီးတော့တဏှာလေးနဲ့ကြိုက်လိုက်သေးတာပဲနော်နောက်ကြမှာငရဲမိဘူးပူတဲ့ခါကျမလေးဆိုပြီးတော့အဲ့ကြမှာအော်တာနော်ပထမပိုင်းတော့ကောင်းနေဆိုပြီးတော့ထင်နေတာအဲ
Mesiu, dah macam tu ane tu Cina, biro ni lah apa, no? Aramyo. Xiao ya buat ma biro deh, sebab uzin tu. Sare ma bare. Uperi mi bayar lah lah. Adi jang biro mesuain, bobi do ti dah apa, no? Ti luar. Adi zat jauh jalan macam mana, no? Ataka tengah pada limau ma bayi ni dewasi. Tu yang mibaya londia cok, yang londia lapo, mibaya je nama mereka uperi de, londia cok lepo. Sarega biaraga rablorong solochin, atikkan ta manuti wana sa, no? Lu ye atuingu dongma cok lonne, apa ta dewa wana po, no? Natami lewe mami bu po. Natami mami lumaka alon dia chore lo di lo so. Apa so kalau banyak nyoro, begini kata biro tawaja. Dulu apa jawab so, now jero kuelon biro doa. Air ini biaya di kuelon no pepe papi doa lah. Noa cipu thore, noa cipu mat doa biro pita di pita papu ya no. Noa cipu mat doa biro pita. Naiwasan ne luro pyoya rabo tekeer kero naiwasan aro moho phu no noa chibu ma toa piro pshita po no ohara yaro nabi yauk de lu pyoya rabo jinji om pyo pinyi aro dekwe piro chan yita ve no tu mi viyaji elondia chite mi viyaji kwe long piro toaro masan nai matang nai di lu pshita piro nire mi matajiu nai mu Palau biro dah dong so yang hari along, amio amio si ma biro dah ro, suit alara ma si ne si biro dah re along miam miam ma piye ang so yo, ni ni nyanya dah ji ji biro amye rang o yo biro ni re ma sah nai ma tau nai piye biro ni, hari warung a uzin o piye along a jati piye de, dewasa ku abenya jati po, piye u yang o yau biro lar. ปู่นาลุเล่นเตียวกาแล่แล่พี่รอตวายงานนี้พี่รอพระยาอลองตวายพี่รอด้วยด้วยรอพระยาอลองจะตีกันเดี๋ยวพี่รอไม่ได้เป็นเดี๋ยวแล้วไม่โนไปยังยี่ตั้งพี่อุชุดได้ขามาเตียเนี่ยยี่อุชุดไปละเตียเนี่ยยี่รออุชุดไปเลยพระยาดาบีแม่สวีรอเนาะแล้วเราจะพิจารณาพี่รอนี่เลยจะเอาอย่างกูเปลี่ยนอะไรปู่นาลุเล่นอ่ะ อาเซียนพยาโรเลบโกเรชีบีโรนิบายตันเอดิโลคันซาบีโรนิยาเดสวาโตบามลาพยาลุดิโลพิโรพยาอัลลังเยติกางานเนี่ยเป็นยี่เนี่ยกามติบูเดแต่แกลุเป็นยี่กามยังอาศิลามเมสโลเชนอ่ะเอริเป็นยี่กูอุบริมีพยายามนี่เดบัวกูพิโรพยาบีโรตุโตกาเคียงลุบินให้มาลิเมสวิโรดิโลพิโรเดฮ่าดาสุโลเซียนพยาอาเซียนพยา แต่วิโรเป็นยังงูตัวบิโรเป็นไรบ้างไหมมาลามเช่นเช่นพี่อาดีมาเวตเรียนตัววิโรนี่ว่าองค์สวิโรพี่อันตัวเป็นยังงี้สิตัวบิโรตันดอกอุดเนี่ยเนาะอุยมาจะตีดาวยาวบิโรนี่เลยเอริจะตีหาสโลชินอุบริมีพี่อาเจ้าเดบัวกูพี่อพยานในบาเดเดสอนเนาะลงเดียอสวันเทเดจะตีบาสโลกูเชื่อเดมยูดมีกูเชื่อเดมีพี่อาจีเบบัวยาวเดสระ ที่เจ้ามาไปบอกแต่ก็อะไรท่าวิโรไล่วิโรลาลาไปเนาะ
Ataka men, men ye namega. Ataka danga payemu, ataka men bo. The carnet tabido laila. Uyen yaw de kajero, jatego kado. Kado de kajero, asien payade, tabido mi viaji, pevoa yaw desra, bionai nesra, hotala, bionai mare. Does a losing individual mi viaji, pevoa yaw bido, neva the lay. ตะชาวุ้ยๆมายောက်ပြီးတော့နေတာမဟုတ်ပါဘူးဟောဒီဥယင်ထဲမှာတဲ့နွားချီပိုးထိုးမှဖြစ်ပြီးတော့နေပါတယ်လို့ဒီလိုပြောတော့စဉ်းစားပြီးတော့ကြည့်ပေါ့ဘယ်ယုံမှမလဲညာတော့အပြင်လောကလူသားတွေဆိုတာကိုယ့်ရဲ့အဆွဲအလန်းလေးနေပဲဟုတ်တယ်မလားတခါတရံကိုကိုကိုနော်ကိုချစ်ခင်မြတ်နိုးပြီးတော့နေတဲ့ပုံကိုယ်တွေတည်သွားပြီဆိုရင်တော့မှရုပ်တရားမယုံနိုင်냐ဘူးနော်ဒါမျိုးပေါ့ဒီမှာလည်းပဲတူတူပဲမ
ပြောဆိုညံ့ညောပြီးတော့နေတဲ့ဒီအမျိုးသမီးကနွားချေပိုးထိုးမှဖြစ်မယ်ဆိုတော့ဟုတ်ပါမလားမဖြစ်နိုင်ဘူးဆိုပြီးတော့နော်စွပ်ပေပြီးတော့ညင်းတယ်စကားပြောဆိုညံ့ညောတယ်စရဲနေရာမှာလည်းဘင်းကြီးပေါ်မှာလာညံ့ညောရင်ညံ့ညောမှာဒီပြင်တိုင်းသူပြည်သားတွေပေါ်နန်းတွင်းသူနန်းတွင်းသားတွေပေါ်ကြတော့ဆက်ဆံတာကြမောက်မှာရင်မောက်မှာနေမှာပေါ့နော်ဒါကြောင့်မို့လဲပဲဒီလိုတရိษံဖြစ်တာလည်းပဲဖြစ
ဒါကတော့မင်းတရားတကယ်မယုံနာလားမယုံဘူးဆိုရင်ဒါဆိုလို့ရှိရင်ခေါ်ပြမယ်ပေါ့နော်တကယ်လို့ခေါ်ပြပြီးတော့သူ့ကိုယ်တိုင်စကားပြောမယ်ဆိုလို့ရင်ယုံမလားယုံမယ်ဆိုတော့အဲ့ဒါနဲ့ဘယင်ကသူ့ရဲ့အဘိညာဉ်တကူအစွမ်းနဲ့အဲ့ဒီနွားချေပိုးထိုးမှနော်လာပါစီဆိုပြီးတော့သူ့ရဲ့ဒီလက်ရှိဘဝမှာ จုံတွေ့ပြီးတော့နေရတယ်เนาะနွားချေပိုးအထီးနဲ့ပေါ့เนาะအဖိုးသရဝါနဲ့အတူတူလာအောင်ဆိုပြီးတော့ဒိတ်ထန်လိုက်ထွက်လာတယ်နွားချေပိုးကိုခွာပြီးတဲ့ခါကျတော့เนาะဖောက်ပြီးတဲ့ခါကျတော့ရက်ကန်ရက်ကန်နဲ့ထွက်လာတယ်เนาะရှေးကအဖိုးသရဝါကထွက်လာတယ်နောက်ကအမသရဝါကပါပြီးတော့လာတယ်နောက်ကရက်ကန်ရက်ကန်နဲ့เนาะငကိုလုံးကချောမောလာပါပြီးတော့နေတာလေဒီအတိုင်းပဲ ဘဝပြောင်းသွားတာနဲ့တပြိုင်နက်အကုန်လုံးเนาะပြစ်ထားခဲ့ရတာပဲเนาะအဲ့တော့ဒါကတော့မင်းတရားတဲ့တွေ့လာတဲ့ဟောဒီနောက်ကလိုက်ပြီးတော့လာတာဒါကတော့မင်းတရားရဲ့မိဖုရားကြီးပဲလို့ဒီလိုပြောတာဟာမယုံနိုင်ဘူးဖုရားကဲစကားပြောခိုင်းမယ်ဆိုတော့စကားပြောတဲ့ဆိုတဲ့နေရာမှာတော့ဒီနွားချေပိုးထိုးမကတော့ဘယ်ပြောတတ်ပါမလဲသို့တော်လည်းဖုရားအလောင်းကအဘိညာဉ်နဲ့ပေါ့เนาะ နွားချေပိုးထိုးမှပြောမယ်စကားကိုလူနားလဲအောင်ဒါအတန်ဖလဲလိုက်တဲ့သဘောပဲလို့ဒီလိုပဲပြောရမှာပေါ့နော်အဲ့တော့မေးမယ်ဆိုပြီးတော့မေးတာတင်ဘယ်သူလဲတပည့်တော်အရှင်ဘုရားတော်ကဥပရိမိဖုရားပါဖုရားနေပါဦးနဲ့အရှင်ဘုရားတော်ကဥပရိမိဖုရားဆိုတော့အရှင်ဘုရားကဒီမှာဘယင်ကြီးရောက်ပြီးတော့နေတဲ့ဟောဒီဘယင်ကြီးနဲ့လက်ရှိနော်နွားချေပိုးထိုးလင်းတဲ့ဘယ်သူပိုချစ်တုံးဆိုပြီးတော့မေးတာ မေးတဲ့ခါကျတော့အဲ့ဒီနွားချေပိုးမကပါပြောတော့ဆိုလို့ရှိရင်ဟောဒီဘယင်ကြီးကတဲ့အရင်ဘွားတော်ကတော့ဟုတ်ပါတယ်တဲ့နော်သူရဲ့အလွန်တရာချစ်ခင်ရတဲ့မြတ်နိုးရတဲ့အမျိုးသားပါပဲတဲ့ဒီဥယျာဉ်ထဲမှာပဲအတူတူပျော်ခဲ့တယ်ပါခဲ့တယ်ပေါ့သို့တော်လည်းပဲယခုတော့ဘဝကပြောင်းသွားပြီဖြစ်ပြီးတော့နေတော့အရင်တုန်းကအရင်ပါပဲတဲ့အရင်တုန်းကဟာဒီကခုအစ်စ်ရောက်တဲ့ခါကျတော့အဲ့ဒါတွေကအက
ဘုရင်ကြီးရဲ့လေချောင်းတို့ရဲ့ဖောက်ပြီးတော့တောင်းမရခုနွားချီပူအဖိုးရဲ့ခြေထောက်ကိုစီးပြလိုက်ချင်ပါသေးတယ်ဒီနွားချီပူအဖိုးကိုပဲပို့ပြီးတော့ချက်ပါတယ်ဆိုပြီးတော့ဒီလိုပြောတာဒီလိုကြီးရင်ဒီပြောတာဖြစ်နိုင်မှာမလားဟမ်ဖြစ်နိုင်မှာမလားဆိုတော့စဉ်းစားပြီးတော့ကြည့်ရတာတော့ဒီလိုပေါ့နော်ဟို ဘယ်သူပိုချစ်တုံးဆိုပြီးတော့ဒီလိုမေးခံရတာဆိုတော့เนาะရောက်နေရတာလည်းပဲအဖိုးနဲ့အတူတူတွဲနေရတာဆိုတော့အရင်လူချစ်တယ်လို့ပြောမှာဆိုရင်နောက်ကအဖိုးကသဘောကျပါမလားမကျနိုင်ဘူးပေါ့နော်အဲ့ဒါကြောင့်မို့အဲ့ဒီလိုပြောတာဖြစ်ပါလိမ့်မယ်မြန်မောက်ခေတ်ကာလတွေမှာလည်းပဲရှိတတ်တာပါပဲဆိုကြပါတော့ပထမအိမ်တော်နဲ့အစဉ်မပြေနောက်အိမ်တော်နဲ့အစဉ်ပြေပြီးတော့နေတယ်ဆိုလို့ရှိရင် ပထမအိမ်တော်ကအမုန်းကြီးမုန်းပြီးတော့ဒုတိယအိမ်တော်ကိုပို့ပြီးတော့သဘောကျနေတာဒါမျိုးတွေလည်းပဲရှိတတ်တာပေါ့နော်အဲ့တော့သူ့
လက်ရှိဖြစ်ပြီးတော့နေတဲ့နွားချေပိုးအဖိုးကောင်သဘောကျအောင်ပြောရလို့လည်းပဲဒီလိုပြောတာလည်းပဲဖြစ်ဖြစ်မှာပေါ့နော်အဲ့ဒီကြရခါမှာအတ္တကမင်းကြီးကဟာငါကမြင်သူ့လွန်လဲရတာသူ့ကိုအကြောင်းပြပြီးတော့မစားနိုင်မတောင်းနိုင်ဖြစ်ပြီးတော့အနေလဲရတာဆိုပြီးတော့နော်ခွန်နေရတောင်ရှိပြီးဆိုပြီးတော့အဲ့ဒါနဲ့စိတ်လုံးလုံးပြပြီးတော့နန်းတော့ပြန်ပြီးတော့ဒီအလောင်းကောင်ဆွဲတာထုတ်ပလိုက်ကြတော့
င်ဘာဖြစ်ဖြစ်ရောက်ရရောက်ရဘွားမှာဘာဖြစ်သွားတော့ပျော်သွားတာပဲเนาะတရိษံလည်းပဲတရိษံဘွားအနေနဲ့ပျော်သွားတာပဲနွားချေဖို့ကောင်းလဲနွားချေဖို့ကောင်းလဲပျော်သွားတာပဲမစင်နဲ့လူတဲ့ပုံကိုလည်းပဲမစင်နဲ့လူတာနဲ့ပျော်သွားတာပဲဒီပြင်ပုံကိုတွေကကြည့်မဆိုရင်မနေခြင်းနိုင်လိုက်တာဆိုပြီးတော့ဒီလိုအောင်းမေ့ရင်အောင်းမေ့နေလိမ့်မယ်သို့တော်လည်းပဲသူ့ဘွားနဲ့သူတော့ပျော်နေတာအဲ့ဒါကိုပါတော့တတရဘိနန္ဒိနီတဲ့အဲ့ဒီလိုတဏှာသဘောတရားတွေကြောင့်ဒုဒ္ဒတွေဒုက္ခတွေဖြစ်နေရတာဟောဒီတဏှာသည်ဒုက္ခဖြစ်ခြင်းအကြောင်းအမှန်ပါပဲဆိုပြီးတော့မြတ်စွာဘုရားကဟောကြားပါတယ်ကဲဒီနေ့အချိန်တောင်များသွားပြီတို့ဒီနေ့ဒီလောက်ပဲတော်ကြအောင်ဆိုအလုံးတက်ရှိကြမှာစိတ်ချမ်းသာလို့တမ္မာစန္ဒပြေဝကြပါစေ